Microsoft PowerPoint နဲ့ social media တွေကိုဆွဲလို့ရပါတယ် social media ဆွဲမယ်ဆိုရင်သူရဲ့ size တွေပြောင်းပေးရမှာမယ်16 to 9ကနေပြီးတော့ social media size ဖြစ်ဖို့အတွက်ဘယ်ကိုနှိပ်ရမလဲဆိုရင်ဘယ်ကနေပြောင်းရမလဲဆိုလို့ရှိရင် design နဲ့ကနေပြီးတော့ slide size တွေကိုပြောင်းလို့ရပါတယ် slide size မှာ 4 to 3က16 to 9ကနေပြီးတော့အခုကျမတို့က social media design ဆွဲမှာဆိုတော့ page setup လေးကိုနှိပ်လိုက်ပါတယ်အဲ့ဒီမှာ custom ကနေပြီးတော့ဒီမှာကိုကြိုက်တဲ့ size လေးတွေလည်းပြောင်းလို့ရတယ်အခုကျမတို့က square ဆိုတော့ custom ကိုရွေးပြီးတော့ width နဲ့ height ကိုညီလေးလုပ်ပြီးတော့ဒါလေးတွေရွေးပြီးလို့ရှိရင်ကျမတို့ကပြောင်းလို့ရပါတယ် okay နှိပ်လိုက်ပါတယ်အဲ့ဒါဆိုလို့ရှိရင် social media size ဖြစ်တဲ့ square လေးကိုရပါပြီအဲ့တော့ social media design size လေးကိုပြောင်းကျင်နေဆိုရင် design slide size page setup ထဲကနေသွားပြီးတော့ပြောင်းလို့ရပါတယ်ရှင်ကျေးဇူးတင်ပါတယ်ဒါကကျမရဲ့ Amazon US store ပေါ့နော်အဲ့ဒီရဲ့နေရာလေးပါအဲ့တော့ဒီမှာကျမထည့်ပေးထားတဲ့ပစ္စည်းတွေကိုကြိုက်လို့ရှင်ဝယ်လို့ရပါတယ်ကျမကို follow လေးလုပ်ပေးပါဒီမှာပစ္စည်းမျိုးစုံရှိရပေါ့နော်ကျမက categories လေးရွေးထားတယ်အဲ့တော့ handbag လေးကြိုက်တယ်ဆိုလို့ရှိရင်လည်း handbag လေးကိုရွေးပြီးတော့ဒီမှာခုနကပြောသလိုပဲကတ်ထဲကိုထည့်လိုက်လို့ရပါပြီနော်ဒါကကျမရဲ့ US store ပေါ့နော်နောက်ပြီးတော့ Singapore store မှာလည်းရတယ်Singapore store လည်းရှိတယ် Singapore store ကကြတော့ Amazon Singapore ပေါ့နော်အဲ့ဒီ website ကဆိုလို့ရှိရင်လည်းသူကတူတူပဲဒီလိပ်စာပို့ပြီးွားတာပေါ့နော် delivery ပို့ပြီးွားတယ်အဲ့တော့ဒီ Amazon US မှာဖြစ်ဖြစ် Amazon Singapore store မှာပဲဖြစ်ဖြစ်ကျမရဲ့ account ထဲမှာကျမရဲ့ဒီ store ထဲမှာဝယ်လို့ရတယ်ပေါ့နော်အဲ့ဒီမှာလည်းဒီမှာလည်း Singapore store မှာလည်းကျမပစ္စည်းတွေရွေးပေးထားတယ်ကြိုက်လို့ရှိရင်နှိပ်ပြီးတော့ရွေးပြီးတော့ဝယ်ပေးပါဒီမှာကျမဝယ်ပေးထားကျမရွေးပေးထားတဲ့ပစ္စည်းတွေပေါ့နော်အဲ့ဒီကကြိုက်တယ်ဆိုလို့ရှိရင်လည်းရွေးပြီးတော့ဝယ်ပေးပါပစ္စည်းတွေလည်းအသစ်ထပ်ထည့်အောင်မှာမို့လို့ဒီ account link လေးကိုလည်းမှတ်ထားပေးပါ account link တွေကိုကျမရဲ့ US Amazon store နဲ့ဒီ Amazon Singapore store ကိုလည်းကျမ link ပေးထားပါတယ်အဲ့ link လေးတွေကိုလည်းမှတ်ထားပေးပါပစ္စည်းဝယ်မယ်ဆိုတိုင်းကျမရဲ့ link လေးကိုအရင်ဝင်ကြည့်ပြီးတော့ဖယ်ပစ္စည်းတွေအသစ်တွေရောက်တယ်လဲကျမဘာတွေရွေးပေးထားလဲဆိုတာလေးကိုမဝယ်ခင်အရင်ဝင်ကြည့်ပေးပါပြီးမှတခြားကြိုက်တာတွေဝယ်လို့ရပါတယ်ဒီမှာရွေးပေးထားတာမဟုတ်တာတွေလည်းလိုချင်နေဆိုလို့ရှိရင်လည်းကျမကိုလာပြောလို့လည်းရပါတယ်နောက်ပြီးတော့ကျမရဲ့ဒီ store လေးကိုလည်းဝင်ရောက်အားပေးကြပါstore ရပစ္စည်းလေးတွေကိုလည်းဝင်ပြီးတော့ဝယ်ပေးကြပါကျေးဇူးတင်ပါတယ်